အားလုံးမင်္ဂလာပါ UK Mashie ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါတယ် Champions League တက်တဲ့အားလုံးမင်္ဂလာပါ Manchester United အသင်းကတော့ဒါသူတို့ရဲ့အိမ်ကွင်းမှာ Tottenham Hotspur ကို3-0ဂိုးရှိနဲ့ရှုံးတဲ့အတွက်ဒီနေ့ရသည် Premier League ပွဲစဉ်မှာ Old Trafford မှာ Man United က Twin Go 2-0ပဲရှိပြီးတော့သူတို့ထက်ပိုသွင်းနိုင်တဲ့အသင်းက2သင်းအောင်ရှိတယ်တဲ့ကတော့လီဗာပူးပေါ့လေဒါသူတို့ကိုပြီးခဲ့တဲ့ပွဲစဉ်မှာ3-0ပြန်နဲ့နိုင်တယ်နောက်တစ်သင်းကတော့အခု Tottenham Hotspur ဆိုတော့ United ကဒီရာတီမှာ Old Trafford မှာဆူဆူပေါင်း4ပွဲကန်ထားတယ်ရာတီစားတောက်ကြနေမှာ Fulham ကို Joshua Zirkzee ရဲ့လုံးတဲ့သောဂိုးနဲ့နိုင်တယ်အဲ့နောက်ပိုင်းမှာအင်ကွင်းမကန်ရပဲအဝေးကွင်းနေဇက်တိုက်ကန်နေရင်ကဂျာရက်ထဲမှာသူတို့အင်ကွင်းမှာသူတို့ Premier League ပွဲစဉ်အဖြစ်သူတို့ကစားတဲ့အခါ Premier League မဟုတ်လို့ EFL Cup မှာ Barnsley ကို9-0ပြန်နဲ့နိုင်တယ်။နောက် UEFA Europa League မှာတော့ဒါ FC20 ကို2-0စီတေးကြတယ်။ဆိုတော့သူတို့ပြိုင်ပွဲစုံမှာအင်ကွင်းမှာဆူပေါင်း9ပွဲသွင်းတယ်။9-0သွင်းတယ်။ဒါပေမဲ့ Premier League မှာတော့တကိုးပဲသွင်းပြီးတော့ Liverpool က3-0 Tottenham က3-0ဆိုတော့အဲ့ပွဲနဲ့ပတ်သက်လို့ Erik ten Hag ကအခုသူပြောထားတဲ့စကားရှိတာပေါ့လေ။ဆိုတော့ Manchester United ကဒီပွဲမတိုင်ခင်ကတည်းက Erik ten Hag ကို3ပွဲအနာကဆုံးဖြတ်ဖို့ရှိတယ်ဆိုတော့သတင်းတွေက Times တို့ Telegraph တို့ Daily Mirror တို့ Express တို့သတင်းတွေအားလုံးမှာဖော်ပြထားတယ်ဆိုတော့ Man United က Erik ten Hag ကိုတကယ်ပဲယာရုကထုတ်တော်မှာလာထုတ်ဖို့ရောသူတို့စဉ်းစားနေပြီလားဆိုတော့သူတို့သတင်းတွေလည်းတက်နေတယ်မနေ့ကဒီ Manchester United ကတကယ် Management Group ကအကုန်လုံးလာကြည့်တဲ့ကြားထဲမှာ United ကကန်ဝင် Legend ဝင်းဝူတီအပါဝင်သားမတွေရှိပေမဲ့ United ရဲ့ Performance ကတော်တော်ဆိုးဆိုးဝါးဖြစ်ခဲ့တာBruno Fernandes မထုတ်ခံရအထီးကို Spurs ကတဖက်သက်ကြီးဖြစ်ကစားပြီးတော့ United မှာကစားကွက်မမေရမရှိဘူးဒုတိယပိုင်းမှာ Spurs က Twin Goal တွေရလို့သာထိုင်သွားလို့ Manchester United chance ပြန်ရတာဖြစ်ပေမဲ့အဆုံးသတ်မှာ3ခုပြန်နဲ့ရှုံးတယ်အရင်တော့က Sir Alex Ferguson လက်ထက်မှာတပွဲတလေရှုံးဖို့တော့အမှန်တန်ခတ်တဲ့အချိန်မှာဒီအခု Ferguson မရှိတဲ့နောက်ပိုင်းမှာ Man United ရဲ့အင်ကွင်းရလဒ်ကတော်တော်လေးဆိုးဆိုးဝါအထူးသဖြင့် Erik ten Hag လက်ထက်မှာအင်ကွင်းဟာဆိုးဆိုးဝါဖြစ်ပြီးတော့အခုဒီနေ့ရသည်အင်ကွင်း Premier League 3ပွဲမှာ2ပွဲရှုံး2ပွဲနိုင်ထားတယ်ဆိုတော့အဲ့3ပွဲမှာသူစုစုပေါင်း6ခုပေးထားတဲ့အချိန်မှာ Erik ten Hag ကတော့သူ့ဘောကိုထုတ်ခံရတဲ့ကိစ္စဒီနေ့ပတ်သက်လို့သူကတုံ့ပြန်တာပေါ့လေပွဲပြီးမှာ Erik ten Hag ကဘာပြောလဲဆိုတော့သူ့အနေနဲ့ယာရုကထုတ်ပယ်ခံရဖို့အတွက်အစီအစဉ်လုံးဝမရှိသလိုထုတ်ပယ်ခံရမှာမဟုတ်ဘူးလို့လည်းယုံကြည်မှုအပြည့်ရှိထားတယ်။အခုလောလောဆယ်မှာကျွန်တော်ထုတ်ပယ်ခံရမယ့်အကြောင်းတွေကိုဘာမှစဉ်းစားထားခြင်းမရှိလို့ကျွန်တော်နဲ့ပို့ဖွင့်တဲ့ကြားမှာ clearly message နဲ့သဘောတူထားတာကကျွန်တော်တို့ကနေရာဒီမှာတိကျသဘောတူပြီးတော့ဆုံးဖြတ်ထားတဲ့ plan ကဒီအသင်းနဲ့စာချုပ်သက်တမ်းပြီးတဲ့အထိဆက်သွားဖို့နဲ့ together ဒါလက်တွဲပြီးတော့အကောင်းဆုံးဖြစ်အောင်ကြိုးပမ်းဖို့ရည်ရွယ်ထားပြီးဖြစ်တယ်လို့ဆိုလိုက်တယ်။ဆိုတော့ ownership ရဲ့ leadership အားလုံးနဲ့သူတို့ရဲ့ decision က Manchester United ရဲ့သူဟာနီးပြဖြစ်ဆက်ရှိဦးမှာဖြစ်ပြီးတော့ဒါ D club အသင်းကိုသူ့အနေနဲ့ဆက်ပြီးတော့ဒါဦးဆောင်သွားမှာဖြစ်တယ်လို့ဆိုရဲဒီနေရာမှာ Erik ten Hag ကတော့ဘာပြောလဲဆိုတော့နောက်တစ်ချက်ကဘာပြောလဲဆိုတော့သူ့အနေနဲ့အခုလောလောဆယ်အနေထားရဒါဘယ်လိုပြောမလဲဒီရှုံးပွဲတစ်ပွဲရဲ့နောက်ဆက်တွဲအနေနဲ့နေ့တိုင်းမှာနောက်တည့်ရဆိုတာရှိတယ်နောက်ထပ်တစ်ကြိမ်ကြိုးစားခွင့်ရှိတယ်နောက်ထပ်တစ်ကြိမ်ဒါသူတို့ဘက်ကပြန်လည်တိစောက်ခွင့်ရှိတယ်အားလုံးအတွက်အခွင့်အရေးဆိုတာနောက်နေ့မှာရှိနေစရဲဖြစ်တဲ့အတွက်ကြောင့်ဒါနောက်နေ့မှာတော့သူတို့အကောင်းဆုံးပြင်ဆင်မယ်ဒါအခုဒီရလက်ကိုချေဖြတ်ပြီးတော့သူတို့အနေနဲ့ဘလို response လုပ်မလဲဆိုပြီးတော့သူပြောထားတယ်ဆိုတော့ဒီနေရာမှာ Manchester United ရဲ့ captain Bruno Fernandes ဆိုရင် United ကိုရောက်ပြီးကြတဲ့ပွဲပေါင်း242ပွဲမှာပထမဆုံးအနီကပ်ဖြစ်သွားတယ်ဆိုတော့ပြည်သက်တော်တော်များများက concern က Erik ten Hag ကပေါင်616တန်းလောက်သုံးခဲ့ပြီးတာတောင်မှခိုင်မာတဲ့တည်ငြိမ်တဲ့ကစားကွက်မမေရရာမရှိသေးတဲ့အချက်တစ်ချက်ရဲ့အဲ့ပွဲမှာ Postco ယာယီစားတွေကကျွန်တော်ပြောခဲ့တယ်မလား Postco သူပြောတယ်လေကျွန်တော်တို့ပြည်သက်တော်များကဒီနွေရာသီမှာခေါ်ယူထားတဲ့ signing နေနဲ့ပတ်သက်လို့အရန်ကိုစိတ်လှုပ်ရှားနေကြပါမယ်ကျွန်တော်ကတော့တောင်တင်းနဲ့ကွင်းလယ်နဲ့ကောင်းဆုံးကွင်းလယ်ကိုဖန်တီးနိုင်ခြင်းမရှိသေးသေးတော့စိတ်မောနေရအောင်ပါဒီကွင်းလယ်အပေါက်ကြီးကကျွန်တော်တို့ကိုတစ်ချိန်လုံးဒုက္ခပေးမှလို့သူသတိပေးတယ်တကယ်လည်းအဲ့ကွင်းလယ်ကဦးဂါဒီနဲ့ခိုဘီမင်းနူကစားတယ်တကယ်ပထမပိုင်းမှာတကယ်ဟောင်းလောင်းကြီးမှာဟောင်းလောင်းကြီးအရာကမှာအစိုးရထပ်ပြီးတော့ဆိုတာကဘရူနိုကအခုဆိုရင်၃ပွဲပယ်ခံရပြီ။အဲဒီချိန်ထဲမှာကိုဘီမင်းနူကလည်း injury ဖြစ်သွားတယ်။ဘရူနိုထောက်ခံရခြင်းတစ်ချိန်ထဲမှာကိုဘီမင်းနူ injury လို့
မောင်းနဲ့လဲခဲ့ရတယ်ဆိုတော့အဲ့မှာလေကိုဘီမင်းတို့ကိုသူတို့ထပ်ဆုံးရှုံးတယ်ဘရူနိုကိုသုံးပွဲပဲဆုံးရှုံးတဲ့အချိန်မှာ United ကွင်းလေကတော်တော်ကိုပြဿနာဖြစ်နေပြီဆိုတော့အခု Ugarte ပါဝင်တာမှန်ပေမဲ့ Ugarte ကလည်း Man United ရဲ့ career အခုအစပိုင်းမှာသူနည်းနည်းလေးကန်ဆိုးနေတယ်ဆိုတော့ Manchester United ကတကယ်ကို under pressure ဖြစ်တယ်ဒါပေမဲ့ခတ်တာကလည်း Andy Cruz ကအဲ့ဒီတဟာနဲ့ပတ်သက်လို့ decision ကိုဘာမှမဲရမပြောထားဘူးသူတို့ပြောထားတာတော့၃ပွဲလို့ပြောတယ်ဘာလို့ဆိုတော့ဒီလာမဲ့ပွဲစဉ်၂ပွဲပို့တူကိုအဝေးပွဲဗီလာကိုအဝေးပွဲပြီးရင် international နှစ်ပတ်နားမယ်ဒီချိန်ကအပြောင်းဆုံးအပြောင်းလဲလုပ်ဖို့အချိန်ကောင်းဖြစ်တယ်လို့မီဒီယာတွေကဖော်ပြထားပေမဲ့တဟာကတော့သူထောက်ခံရဖို့ plan လုံးဝရှိမှာမဟုတ်ဘူးထောက်ခံရမှာမဟုတ်ဘဲဒီသင်းကိုဆက်ပြီးဥဆောင်သွားလိမ့်မယ်လို့လည်းယုံကြည်မှုအပြေအဝရှိတယ်အခုလက်ရှိမှာဒီ British media တို့ကနေမနေ့ကညကမန်ယူနိုက်တက်ကရှုံးသွားတဲ့ပွဲအပြီးမှာဒါထောက်ခံရမယ် Premier League ရဲ့နီးပြားတွေရဲ့စင်းကိုဒါမှတ်တမ်းကောက်ပြီးတော့ဘယ်သူအရင်ဆုံးထောက်ခံမယ်ဆိုပြီးတော့ခမန်းတဲ့အခါမှာ Eric Ten Hag ကအဆင့်တစ်ကိုတက်သွားတယ်ဒါတစ်ချက်လောင်းတော့တစ်ချက်မရတော့ဘူးเนาะ20လောင်းမှ18ချက်ပဲရမယ်အချိန်မှာ Eric Ten Hag က also favorite နဲ့ပထမဆုံးထုတ်ခံရမယ်နီးပြပြီးတော့မှ Wolverhampton ရဲ့နီးပြ Gary O'Neil က8-4နဲ့ဒုတိယနောက် Everton နီးပြ Sean Dyche က9-4နဲ့တတိယပြီးတော့မှဒီ Leicester နီးပြ Steve Cooper က10-4နောက် West Ham နီးပြ Julian Lopetegui က10-4နဲ့ Southampton နီးပြဒါဘယ်လိုပြောမလဲ Russell Martin က10-4နဲ့မနေ့က Man United ကို9နဲ့ Ange Postecoglou က20-4ဒီနေရာမှာအခု Graham Potter လည်း available ဖြစ်တယ်ဒါသူကအသေးစိတ်ကိုပြောင်းမယ်ဒါ report ရတော့ Southampton ဖြစ်ပုံများတယ်ဒါပေမဲ့တစ်ဖက်မှာဒါ Gareth Southgate ရှိတယ် Now Max Allegri ရှိတယ်ထိတ်တန့်နီးပြားတွေအများမှာရှိတယ် Jose Mourinho sorry ဒီတစ်ဖက်က Zidane ကတော့ဘယ်သိမှာသွားမှာမဟုတ်သူပြည်ဒါ Premier League ကိုသူမလာဘူးဆိုတဲ့ကြောင့် Manchester United ကတော့ Eric Ten Hag အနေနဲ့သူကတော့ယုံကြည်မှုအပြေအဝရှိတယ်အခုလက်ရှိဖြစ်နေတဲ့ပြဿနာအားလုံးကိုသူအမြန်ဆုံးကျော်လွှားနိုင်လိမ့်မယ်လို့ယုံကြည်နေပြီးတော့သူ့အနေနဲ့လုံလောက်တဲ့အချိန်ထက်ရအောင်မှာဖြစ်တယ်လို့သူယုံကြည်ထားတယ်အခု Premier League ကလပ်တွေကလည်းအရင်တုန်းကလိုနီးပြားတယောက်ကိုလွဲကူထုတ်ဖို့ကဘာဖြစ်လဲဆိုနီးပြားတယောက်ထုတ်လိုက်ရင်အဲ့နီးပြားတွက်15တန်းလောက်သူတို့ကုန်မယ်ပြီးနီးပြားသစ်ပြန်ခတ်လို့ရှိအဲ့နီးပြားသစ်ကသူတို့အသင်းတစ်သင်းအားဆိုသူတို့ရိုချင်းငွေတွေကပေးလို့ရှိရင်သူတို့ PSR စည်းကမ်းရှိသေးတယ်အဲ့ PSR နဲ့ FFP စီကံကြောင့်လည်းနီးပြားတွေကိုအရင်ကြီးမထုတ်ကြတော့တာအဲ့ချက်ကလည်းနီးပြားတွေအတွက်အဆိုးတဲ့အကောင်းပေါ့လေဒါပေမဲ့အခုလောလောဆယ်မှာတော့ United က Eric Ten Hag ကိုယုံကြည်မှုအပြေအဝရှိတယ်လို့ Eric Ten Hag ကတော့သူဆိုထားတယ် Manchester United ပိတ်သက်တွေကဘယ်လိုမြင်လဲဆိုတော့ Porto နဲ့ Jayer မှာကံမဲ့ Europa League အဝေးကွင်းပွဲရဲ့ပြီးတော့မှဒီတစ်ပတ်က Aston Villa နဲ့အဝေးကွင်းပွဲဒီနှစ်ပွဲပြီးရင်တော့ Ten Hag ရဲ့အနာဂတ်ကိုတခုခုဆုံးဖြတ်သွားနိုင်တယ်ဒါပေမဲ့ Ten Hag ကတော့ဒီကြာပေါက်အသင်းမှာဆက်ရှိမယ်လို့ဆိုထားတယ်မန်ချက်စတာယူနိုက်တက်ပြည်သက်တွေဘယ်လိုမြင်ကြလဲအဲရစ်တာဟာတကယ်ပဲအပြောင်းလဲလုပ်တယ်လားတကယ်လို့ပြောင်းလဲလုပ်မယ်ဆိုကျွန်တော်တို့ဂျာဗီကိုသဘောကျတယ်ဂျာဗီလိုနီးပြမျိုး philosophy လည်းကောင်းတယ်ပစာကစားကွက်လည်းကောင်းတယ်ဂျာဗီကဘာဆိုနာမှာတကယ်ကို budget မရှိပဲလောက်ရလို့သူတိုင်ပတ်သွားတာနောက်သူကိုယ်တိုင်လည်းအမှတ်ပေး champion ယူထားတယ်သူရဲ့ပထမဆုံး debut season ဒုတိယ season ပေါ့လေဆိုတော့မန်ယူနိုက်တက်အသင်းတွေဘယ်လိုမြင်လဲအဲရစ်တာတကယ်ပဲအသင်းမှာဆက်ရှိအောင်ပါလားသူတကယ်ပဲ survive ဖြစ်အောင်ပါလားဒါမှမဟုတ်ရှင်ရင်ဒီပွဲစဉ်နှစ်ပွဲကသူ့ကိုအဆုံးဖြတ်ပြီးတော့မှဘလို့မြင်ကြလဲအခုလောလောဆယ်မှာတော့ထုတ်ခံရမယ့်ပထမဆုံးနည်းပြဖြစ်သူကထိဆုံးမှရေပန်းစားနေပြီဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်